င်္ဂလာပါရှင်ကျမတို့ channel လေးမှာပြန်လည်ဆွဆူလိုက်ပါတယ်เนาะပရိသတ်စီရဲ့ကြောင်ညာမင်းသမီးလည်းဖြစ် academy နဲ့ဆိုရှင်လည်းဖြစ်တဲ့ပရိသတ်အချက်တွေကိုအမြဲရရှိနေတဲ့သူဆိုရင်ရောအနုပညာလောကမှာထက်ထမိုးပဲရှိမယ်ထင်တယ်เนาะအနုပညာလောကမှာပေါ်လိုက်ပြောက်လိုက်ဖြစ်နေပေမဲ့လည်းပရိသတ်တိုင်းရမထက်ထမိုးကတော့အမြဲအချက်တော်ကြီးဖြစ်နေကြတာပါအခုနောက်ပိုင်းမှာလည်းလိုက်စေးလူတွေပြန်လည်ပြုတ်လုံနေတာပရိသတ်တွေနဲ့ပြန်လည်ထိတွေ့လျက်ရှိပါတယ်เนาะဒီနေ့မှလည်းနေမကောင်းလို့လိုက်စိတ်လေးတွေနားလိုက်ပါပြီးတော့အားလုံးကိုအရန်လွမ်းနေပါတယ်ဆိုတော့စာလေးနဲ့လက်တလောသူမရဲ့ကျမရဲ့အခြေအနေကိုပရိသတ်တွေကိုပြောပြလိုက်ခဲ့တာပါပရိသတ်တွေကလည်းထက်ထတရားအမြင်ဆုံးကျမရဲ့တွေပြန်ကောင်းပြီးတော့လိုက်စိတ်လေးတွေပြန်လုံးနိုင်မှုအဆုတောင်းပေးခဲ့ပါတယ်နော်ဒီစစ်စစ်လေးကိုလည်းဒီမှာပဲခေတ္တရန်နာခွင့်ပြုပါရှင်နောက်တဲ့တနင်္လာနေ့လည်းသိရဖို့အတွက်နှပိသားခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ကြပါနဲ့နော်ကျမတို့ channel လေးကိုကြိုင်းနေတဲ့တည်းဆိုရင်လည်း subscribe လေးလုပ်ထားပေးကြပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်